Now let us practice Anapana for about 10 minutes. Practice Anapana. ကဲအခုအာနာပါနကျင့်စဉ်ကို10မိနစ်လောက်ကျင့်ကြရအောင် Sit comfortably. Comfortably. In any posture that suits you. တက်တက်တာတာလေးထိုင်လိုက်ပါတက်တက်တာတာလေးထိုင်လိုက်ပါကိုယ်နဲ့တင့်တော်တဲ့အနေအထားနဲ့ထိုင်နိုင်ပါတယ် Keep your back and your neck straight. ကြောနဲ့လည်ပင်းကိုတက်တက်မတ်မတ်လေးထားပါ Keep your eyes gently closed. Those who wear spectacles should take off their spectacles during meditation period. မျက်လုံးကိုတာတာလေးပိတ်ထားပါမျက်မှန်တက်ထားသူတွေတရားထိုင်နေတဲ့အခါမျက်မှန်ကိုချွတ်ထားပါ Keep your mouth gently closed. ပါးစပ်ကိုအသာအရာလေးပိတ်ထားလိုက်ပါ And focus your entire attention on the area at the entrance of the nostrils. The area at the entrance of the nostrils. စိတ်အာယုံကိုနှာသီးဝနေရာလေးမှာအပြည့်အဝစူးစိုက်ထားလိုက်ပါ And remain aware. Remain aware of every breath coming in, every breath going out. Natural breath, normal breath, as it is.တတိရှိနေပါဝင်လေဝင်လာတိုင်းထွက်လေထွက်သွားတိုင်းသိမှတ်နေပါတဘာဝအတိုင်းအသက်ရှူမှုကိုသာသူ့တဘာဝအတိုင်းရှုမှတ်နေပါ If it is long, it is long. If it is short, it is short. အသက်ရှူမှုဟာရှည်ရင်ရှည်တယ်လို့သိနေပါတိုးတိုးအသက်ရှူရင်လည်းတိုးတယ်လို့သိနေပါ Passing through left nostril. Passing through right nostril. Or through both the nostrils. ဘယ်ဘက်နှာခေါင်းပေါက်ကလေဝင်ထွက်နေတယ်ညာဘက်နှာခေါင်းပေါက်ကလေဝင်ထွက်နေတယ်ဒါမှမဟုတ်နှာခေါင်းပေါက်နှစ်ပေါက်လုံးကလေဟာဝင်ထွက်နေတယ်စသဖြင့်သိနေပါ Just remain aware, do nothing. Just remain aware. သိယုံလေးပါပဲဘာမှအထူးလုပ်နေစရာမလိုပါဘူးသိနေယုံတက်တက်လေးပါပဲ Alert, attentive, vigilant. နိုးနိုးကြာကြာရှိနေပါအာယုံစူးစိုက်ထားပါလုံးလဆိုင်ပြီးကြိုးစားအားထုတ်ပါ
remain alert, attentive, vigilant. နိုးနိုးကြားကြားရှိနေပါအာယုံစူးစိုက်ထားပါအထူးလုံးလစိုက်ပြီးအလုပ်လုပ်ကြပါ Constantly aware of the breath, the incoming breath, the outgoing breath, incoming breath, outgoing breath. အဆက်မပြတ်တိမှတ်ပြီးသာနေပါဝင်လာတဲ့ဝင်လေထွက်သွားတဲ့ထွက်လေထွက်လေဝင်လေ Keep your attention steadfastly fixed on this area, the entrance of the nostrils. နာသီးဝနေရာလေးမှာစိတ်အာယုံကိုအပြည့်အဝစူးစိုက်ထားပါအပြည့်အဝစူးစိုက်ထားပါ Like a gatekeeper, like a watchman, တကမှုတစ်ယောက်ကတကားပေါက်ကိုကောင်းကောင်းစောင့်ကြည့်နေသလိုမျိုးပေါ့ aware of every breath entering the nostrils, aware of every breath moving out of the nostrils. နာသီးဝကထွက်တဲ့လေဝင်တဲ့လေတိုင်းကိုမလွတ်တမ်းသတိနဲ့သိမှတ်နေပါ Alert, attentive, vigilant. နိုးနိုးကြားကြားရှိနေပါအာယုံစူးစိုက်ထားပါအထူးလုံးလစိုက်ပြီးအလုပ်လုပ်ကြပါ Keep
incoming breath, outgoing breath, ထွက်လေဝင်လေဝင်လေထွက်လေ natural breath, pure breath, nothing but breath. တဘာဝအတိုင်းအသက်ရှူမှုတက်တက်ကိုပဲတတိနဲ့ရှုမှတ်နေပါ Bhavatu sabba mangalam, bhavatu sabba mangalam, bhavatu sabba mangalam. Good, good. Be happy, be happy, be happy. ပျော်ရွှင်ကြပါစေငြိမ်းအေးကြပါစေလွတ်မြောက်ကြပါစေ